ုပ်ရှင်တွေရလို့ကားနဲ့တိုက်တဲ့တထေးသားလေးနဲ့ခမင်းချိုင်ကိုတဲ့ကောင်သားလေးဇလန်းမယ်ဟာဇလန်းไอ้ตู่มาอ๋ออ่ะไอ้นำแม่ดิเจ้านำแม่เนี่ยฉี่ดีเลยต้านเมสุพุ่งงลิ้นแหละบ้าๆๆ your hands clap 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 your hands clapမညှိဘူးလို့ထင်လဲညှိဘူးပေါ့တော့ကြာနေကြရင်မင်းမျက်ဆောင်ကြအောင်လားကြာကြသွားပါဦးအော်ဘာလို့လာလဲရှင့်သိပြီတစ္ဆာရှိပါဆိုရဲအချက်တွေကုန်ပြုတ်လိုက်တာလေအဲ့ညလည်းမြန်မာပြည်မှာလာပြီးမနေနိုင်ဘူးကိုကလည်းနိုင်ငံခြားကိုမလိုက်နိုင်ဘူးကိုယ်ဘွားတော့လမ်းစုံလမ်းကောင်ရောက်တယ်။ငါမြင်ရင်ရင်းနဲ့လားခင်ယုံနာလွယ်လို့စူတောင်းလည်းမကြည့်ကြတော့ဘူးမို့ဒီအတိုင်းပဲလမ်းပေးကြပါစို့။ Like to think twice for အိမ်ကိုပြန်ထောင်းမလို့တနာကတမဘယ်မို့